နေ့အတွက်နှုတ်ကပတ်တော်ဝေငါဖို့ရန်အတွက်ပြင်ဆင်တဲ့အခါမှာကျွန်တော်တို့ဒီလရဲ့ဆောင်ပုတ်ပေါ့နော်ခုနကျွန်တော်တို့ပြောထားတဲ့အထဲမှာလည်းပါပါတယ်ဆူတောင်းချက်များအပြေရတဲ့လဖြစ်တယ်ဒီလရဲ့ဆောင်ပုတ်ကပါလေဆူတောင်းချက်များအပြေရတော့လเนาะအပြေရရှိတော့လဖြစ်ပါတယ်နေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာကစိတ်လှူရှားစရာလည်းကောင်းတယ်ထူးလည်းထူးကြတယ်ယေရှုတော်လည်းချီးမွမ်းဖို့ဖြစ်ပါတယ်เนาะဒီနေ့နှုတ်ကပတ်တော်ရဲ့အကောင်းဆုံးကတော့အလိုတော်နဲ့ညီတော်ဆူတောင်းခြင်းလို့အကောင်းဆုံးပေးထားပါတယ်အလိုတော်နဲ့ညီတော်ဆူတောင်းခြင်းဖြစ်ပါတယ်ခဏလေးစက္ကန့်နဲ့ရအောင်ကိုရောဖျားယေရှုတင်နေဒီနေ့ကိုရောပြင်ဆင်ပေးတဲ့အချိန်နာရီမှာကိုရောစီလိုတော့နှုတ်ကပတ်တော်ကိုအတူတူခံရအောင်ဖြစ်တဲ့ယေရှုတင်ပါတယ်ကိုရောရဲ့ဖွင့်ပြခြင်းတည့်ရရရှိပြီးတော့မှအသုံးတော်ခံတော့ကျွန်တော်ရဲ့နှုတ်ရှာပါစေကိုရောဖျားကောင်းကြီးပေးလျက်မဆာပါကျွန်တော်ရဲ့ဉာဏ်ပညာအုံတော်မဟုတ်ဘဲနဲ့ကိုရောကိုယ်တိုင်တည့်ရကိုရောရဲ့လူများကိုပြောတော်မူပါယေရှုတော်ချီးမွမ်းလက်ယေရှုနာမမြည်ပြုလက်ဆက်ကနံကြပါ၏အာမင်ဒီနေ့ရဲ့နှုတ်ကပတ်တော်ကနော်အလိုတော်နဲ့ညီတော်ဆုတောင်းခြင်းဆိုကျွန်တော်တို့ယုံကြည်သူတွေဟာအထူးအခွင့်အရေးကိုရထားတဲ့သူတွေဖြစ်တယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်အများရန်ပြောသလိုဆူတောင်းခွင့်ရှိတော်သူတွေဖြစ်တယ်ကျွန်တော်တို့ကအာမင်ကျွန်တော်တို့ကဘာခွင့်ရရှိတဲ့သူတွေလဲဆူတောင်းခွင့်ရှိတော်သူတွေဖြစ်တယ်အနားမှာရှိတဲ့သူတော့အတူကြည့်နေတဲ့သူသို့မဟုတ်ဒီမှာရှိတဲ့သူတွေအချင်းချင်းပြောရအောင်ယုံကြည်သူတွေကဆူတောင်းခွင့်ရှိတဲ့သူတွေဖြစ်တယ်လို့ပြောရအောင်အနားမှာရှိတဲ့သူကိုအာမင်ဟာလေလုယာကျွန်တော်တို့ဆူတောင်းခြင်းဆိုတာကလူမျိုးတိုင်းဘာသာတိုင်းเนาะနိုင်ငံတိုင်းလူတိုင်းအသုံးပြုတဲ့အရာဖြစ်ပါတယ်အဲ့ကျွန်တော်တို့ထူးခြားတဲ့အရာကကျွန်တော်တို့ဆူတောင်းတဲ့အခါမှာကျွန်တော်တို့တောင်းသမျှကိုနားထောင်ပြီးတော့မှစိတ်ဝင်စားစွာနားထောင်ပြီးတော့မှနားညောင်းတဲ့သူရှိနေတာကကျွန်တော်ယုံကြည်သူတွေအတွက်ထူးခြားသောအချက်ဖြစ်တယ်အာမင်ဟာလေလုယာကျွန်တော်တို့ကကိုယ့်အနေကိုတယောက်တည်းရွတ်ဆိုနေတာမျိုးထုံနှန်းစင်လာရသဘောတခုဘာသာရေးဆန်စွာမဟုတ်ဘဲနဲ့ကျွန်တော်တို့ကနော် conversation လုပ်လို့ရတယ်ဖခင်နဲ့ကျွန်တော်တို့ကစကားပြောလို့ရတဲ့အခွင့်အရေးရှိတဲ့သူတွေဖြစ်တယ်ဒါကကျွန်တော်တို့အတွက်ဘာနဲ့မှတန်ဖိုးဖြတ်လို့မရတဲ့အရာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ suit down တာကကောင်းမယ်ထင်လို့တော်မလူတယောက်ကစဉ်းစားရင်းနဲ့ဘာဖြစ်ဖြစ်ငါတို့ခရစ်ယာန်တွေက suit down တာလေးတခုကိုငါတို့เนาะလှုပ်လိုက်ရင်ကောင်းမယ်ထင်တယ်အဲ့လိုမျိုးတယောက်ကစထွင်လိုက်ပြီးတော့မှဖြစ်လာတာမျိုးမဟုတ်ပါဘူးဥမာကဘာမှဆိုရင်မိခင်များနေတို့เนาะဖခင်များနေတို့ဘာနေညာနေဒါတွေကအဖြစ်ပြက်တစ်ခုသုံးဖို့လူတယောက်ကနေပြီးတော့မှသူကြုံရတဲ့အဖြစ်ပြက်ပေါ်မှာစပြီးတော့မှပေါ်လာပြီးတော့မှသူကအဲ့ဒီနေ့ကိုပေါ်ပေါက်လာအောင်စူးစမ်းလာရင်းနဲ့ဖြစ်လာတာမျိုးရှိတယ်။ဒါပေမဲ့ဆူတောင်းခြင်းအလေထဆူတောင်းခြင်းဆိုတဲ့အရာကကျွန်တော်တို့လူတယောက်ကစထွင်တာမဟုတ်ဘဲနဲ့ဖခင်ရဲ့နှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကအဲ့ဒီဆူတောင်းခြင်းကိုနော်ယုံကြည်ချက်အပြည့်နဲ့ကျွန်တော်လှုပ်ဆောင်ရတာဖြစ်ပါတယ်။ဒီလရဲ့အခြေပြုချမ်းတခုဖြစ်တဲ့အရာကတော့ရှင်မသက်အခန်းကြီးခွန်အငယ်ခွန်ဖြစ်ပါတယ်ကျွန်တော်တို့ screen မှာပြထားတယ်အဲကျမ်းစာမှာကြည့်တယ်ဆိုလည်းအတူတူကဖတ်ရအောင်1 2 3တောင်းကြလော့တောင်းလင်ရမည်ရှာကြလော့ရှာလင်တွေ့မည်တကားကိုခောက်ကြလော့ခောက်လင်ဖွင့်မည်တောင်းသောသူမိသည်ကရ၏ရှာသောသူလည်းတွေ့၏ခောက်သောသူအားလည်းတကားကိုဖွင့်၏တဲ့အာမင်ဟာလေလုယာဒီနေ့ကျွန်တော်တို့ကကောင်းမယ်ထင်လို့တောင်းတာမဟုတ်ဘဲနဲ့ကတိတော်ရှိတဲ့အတွက်ကျမ်းစာကတောင်းပါလို့ပြောတဲ့ကျွန်တော်တို့တောင်းရတာဖြစ်တယ်ဟာလေလုယာဟာလေလုယာဆုတောင်းခွင့်ရှိတဲ့သူများလက်ခုပ်တီးလက်ပြားကိုချီးမွမ်းကြရအောင်အာမင်ဟာလေလုယာဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေကလေတခုခုလှုပ်တော့မယ်ဆိုတာနဲ့ကျွန်တော်တို့ကဆုတောင်းဖို့တတိရကြတယ်ဒါကလူတယောက်ရဲ့စဉ်းစားပြီးတော့လှုပ်တာမဟုတ်ဘဲနဲ့နှုတ်ကပတ်တော်အဖြစ်တောင်းကြလို့တောင်းလင်ရမယ်လို့ပြောတဲ့အတွက်ကျွန်တော်တို့ကဆုတောင်းကြတာဖြစ်တယ်အာမင်ဒါကြောင့်သင်တောင်းတဲ့အခါမှာ confidence အပြည့်နဲ့ယုံကြည်မှုအပြည့်နဲ့တောင်းပလိုက်ပါဘာလို့လဲကျမ်းစာကတောင်းပါတောင်းလင်ရမယ်လို့ပြောတယ်ဒီစကားကယေရှုကိုယ်တိုင်ပြောခဲ့တဲ့အရာဖြစ်တယ်ဒါကြောင့်တောင်းကြလော့ဒီနေ့ဆုတောင်းသမျှတို့ကိုအပြည့်ရမယ်လားလို့ပြောတဲ့အတွက်အ ਨੇ ဆုံးဆုတော့တောင်းတဲ့သူတွေဖြစ်ဖို့လိုတယ်အာမင်အနားမှာရှိသူပြောရအောင်အပြည့်ရဖို့ဆုတော့တောင်းရမယ်နော်လို့ပြောရအောင်အာမင်Hallelujah. နော်ကျွန်တော်အရက်စကားပေါ့အရက်ထဲမှာစပြီးနောက်ပြီးပြောကြသလိုထီပေါက်ဖို့စောင့်နေတယ်တဲ့နော်ထီတော့မထိုးထားဘူးဆိုတော့နော်ဟာသားတစ်ခုဖြစ်နေတာပေါ့ဆိုတော့ဒီနေ့ကျွန်တော်တို့ suit down သမျှကိုအပြေရမယ်လားဆိုတော့တနည်းအားဖြင့်
ဒီလကဆူတောင်းမဲ့လလို့အတိတ်ပဲဖွင့်လို့ရပါတယ်အာမင်ဟာလေလုယာအနာမရှိသူပြောရအောင်ဒီလကဆူတောင်းအောင်မဲ့လနော်လို့ပြောရအောင်ဆိုတော့ကျွန်တော်တို့ဆူတောင်းခွင့်ရှိတဲ့အတွက်ကျွန်တော်တို့တောင်းကြတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟာဆူတောင်းဖို့မမေ့မလျော့တော့သူဖြစ်ဖို့လိုတယ်ကျွန်တော်တို့ယုံကြည်သူတွေအတွက်လူတွေကသွားပြီးနီလန်းကုန်ပြီလို့ပြောတဲ့အချိန်မှာပင်လင်ကျွန်တော်တို့အတွက်ဆူတောင်းခွင့်ထက်ရှိနေသေးတာကကျွန်တော်တို့ရဲ့ထူးခြားမှုဖြစ်တယ်အာမင်တော့လူတွေကလမ်းပိတ်သွားပြီဘာမှလှုပ်ရှားမရှိတော့ဘူးဘာမှမျောလင်းစရာမရှိတော့ဘူးလို့နောက်ဆုံးတော့မျောလင်းချက်တွေလည်းကုန်ပြီလက်လျှော့လိုက်တဲ့အချိန်မှာကျွန်တော်တို့ယုံကြည်သူတွေကတော့လာအတူတူကငါတို့ဆူတောင်းရအောင်ငါတို့လက်တွဲပြီးတော့ဆူတောင်းရအောင်ငါတို့နှလုံးသားတွေဝိညာဉ်တွေစုစည်းပြီးဆူတောင်းရအောင်လို့ကျွန်တော်တို့ကဆက်ပြီးတော့မှပြောခွင့်မျောလင်းချက်ရှိနေသေးတယ်ဒါကကျွန်တော်တို့တွေတကယ်ပဲထူးခြားတော့ရဖြစ်ပါတယ်အခြေပြုချက်နောက်တစ်ခုကယောဟန်ခန်းကြီး14အငယ်14ကိုလည်းကျွန်တော်ဖတ်ရအောင်ယောဟန်ခန်းကြီး14အငယ်14ဟောပြီးမထိုးသိရင်ကျွန်တော်ဖတ်လိုက်မယ်သင်တို့ဒီငါ၏နာမကိုအမိပြု၍တစုံတစ်ခုသောစုကိုတောင်းလျင်တောင်းသည့်အတိုင်းငါပြုမည်တဲ့အာမင်သူတို့ကထပ်ပြီးဖတ်ရအောင်သင်တို့ဒီငါ၏နာမကိုအမိပြု၍တစုံတစ်ခုသောစုကိုတောင်းလျင်တောင်းသည့်တိုင်းငါပြုမည်တဲ့ကိုရင်တော့လည်းကျွန်တော်ဝေငှခဲ့ပူးပါတယ်ကျွန်တော်တို့စုတောင်းတဲ့အခါမှာပြီးခဲ့တဲ့တောက်ကြံနေ့ကကျွန်တော်ရဲ့မိခင်ကြီးလည်းဝေငှတယ်အရန်ခွန်အားရတယ်တခါတလေကိုတောင်းတဲ့အတိုင်းမရတာကဖခင်ကျွန်တော်တို့ကိုပေးတဲ့အကောင်းဆုံးသောအဖြေလည်းဖြစ်တတ်ပါတယ်အာမင်ကျွန်တော်ကဒါတောင်းရင်ဒါရချင်တယ်ဒါကလူတဘာဝဖြစ်တယ်သို့တော့ဒါတောင်းတယ်ဒါပေမဲ့ကိုမတောင်းတဲ့အရာကိုမလိုချင်တဲ့အရာလောလောဆယ်မှာမကောင်းဘူးထင်ထားတဲ့အရာကိုရတဲ့အချိန်မှာလဲเนาะကျွန်တော်တို့ကငါဒါတောင်းတယ်ဖခင်အဖြေမပေးဘူးလို့လည်းပြောတယ်ဒါပေမဲ့ဖခင်ကကျွန်တော်တို့ကိုပေးနေတဲ့အဖြေကိုကျွန်တော်တို့ကလက်မခံနိုင်သေးလို့ဒါလည်းဖြစ်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့တာဝန်ကဆူတောင်းရမယ့်တာဝန်ဖြစ်တယ်ဖခင်ကတော့ကျွန်တော်တို့ကိုဘာပေးမလဲဆိုတော့တာ၍ကောင်းသောအဖြေကိုပေးမှာဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်သင်နဲ့ကျွန်တော်ဘက်ကဆူတောင်းရမယ့်တာဝန်ဖြစ်တယ်ဖခင်ကအကောင်းဆုံးသောအဖြေကိုပေးမှာဖြစ်တယ်အာမင်ဒါကြောင့်အနာမရှိသူပြောရအောင်တို့တာဝန်တို့ရဲ့တာဝန်ကဆူတောင်းဖို့ပဲဖြစ်တယ်လို့ပြောရအောင်အာမင်အာမင်ကျွန်တော်တို့ရဲ့တာဝန်ကဆူတောင်းဖို့ဖြစ်တယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းတော့ပြောဖို့ပါတယ် page မှာလည်းတင်တယ်ဆူတောင်းခြင်းဆိုတာကလိုချင်တာတွေလိုအပ်တာတွေတော့ကိုလိုချင်တဲ့အရာတွေကြီးပဲတောင်းတာမဟုတ်ဘူးဖခင်နဲ့စကားပြောခြင်းဖခင်နဲ့မိသားအဖွဲ့ခြင်းလို့ကျွန်တော်ပြောဖို့ပါတယ်အဲ့လိုပြောခြင်းဟာကိုလိုအပ်တဲ့အရာတွေတောင်းခွင့်မရှိဘူးလို့ပြောတာမဟုတ်ပါဘူး။ဘာလို့လဲ?ကျမ်းစာကတောင်းပါတောင်းရင်ရမယ်။နော်ငါ့နာမအမိပြုပြီးတစုံတစ်ခုသောစုကိုတောင်းပါလို့ပြောတဲ့ဒါကနော်ကျွန်တော်တို့ရှုထောင့်အမျိုးမျိုးကနေ balance ဖြစ်သွားတယ်ကျွန်တော်တို့ယုံကြည်ဖို့ရံဖြစ်ပါတယ်။ဆိုကျမ်းစာထဲမှာစုတောင်းပြီးတော့မှအံ့ဖွယ်သောအရာတွေကြီးမားသောအရာတွေကိုကြုံတွေ့ရတဲ့အဖြစ်အပျက်တွေကိုကျွန်တော်တို့စိတ်လှုပ်ရှားစွာတွေ့ရပါတယ်။ထို့ထဲမှာယောရှုမတ်စာအခန်းကြီး30အခန်းကြီး30အငယ်7ကနေ14ဖြစ်ပါတယ်ဒီဖြစ်ပျက်ကိုကြည့်မယ်ဆိုရင်အံ့ဩစရာကောင်းတယ်ယောရှုနဲ့เนาะသူ့လူတွေကတိုက်ပွဲဝင်နေရတယ်တိုက်ပွဲဝင်နေတဲ့အချိန်မှာအချိန်ကเนาะနေဝင်ပြီးတော့မှမိုးချုပ်တော့မဲ့အချိန်ရောက်လာပြီပေါ့ဒါပေမဲ့အဲ့အချိန်မှာယောရှုကဆူတောင်းလိုက်တယ်ဘယ်လိုတောင်းလဲဆိုတော့ထို့သောအမောရိလူတို့ကိုဣသရေလအမျိုးသားတို့၌အပ်တော်မူသောနေ့မှာယောရှုသည်ထာဝရဘုရားကိုဆူတောင်းပြီးလျင်တဲ့ဒီနေ့စစ်တိုက်နေတယ်သူကအာငါလက်နဲ့ငါအာငါရဲ့ဉာဏ်ပညာနဲ့ငါငါတို့အဖွဲ့ငါတို့အင်အားနဲ့ငါတို့မပြောဘူးယောရှုကထာဝရဘုရားကိုဆူတောင်းပြီးလျင်တဲ့ဒီနေ့သင်ကိုယ်တိုင်လုပ်ရတဲ့အရာဖြစ်ပါစေဆူတောင်းပြီးမှလှုပ်တက်သောအလေးထားရှိသောသူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေအာမင်ဟာလေလုယာသင်ရဲ့ဉာဏ်ပညာလို့ပြောလို့ရတယ်သင်ကိုယ်တိုင်သင်လက်သင်ခြေနဲ့လှုပ်ရတာပဲယောရှုကဟာငါတို့ဆူတောင်းနေတာတစ်ပြေးပြီးတိုက်လိုက်မယ်အဲ့ဒါပို့ပြီးလက်တွေ့ကြတယ်ဒါပေမဲ့ထာဝရဖခင်ကိုဆူတောင်းနေတဲ့အဲ့လိုဆူတောင်းတဲ့အခါမှာဘာဖြစ်လဲဆိုတော့ကျွန်တော်နေငယ်တော့ချောင်းဆိုးတယ်ဒါပေမဲ့တေချာပေါက် negative ဖြစ်ပါတယ်လို့နော်ထာဝရဖခင်ကိုဆူတောင်းပြီးလင်โอเนตินดีกี่บองမျိုးနိုင်၎င်းโอละตินดีอายาลုံใจနိုင်၎င်းញိန်ဝတ်စွာနေလို့ဣသရေလအမျိုးသားရှိတွင်မွတ်ဆိုသည့်အတိုင်းတဲ့
ဤတွေရလူတို့ဒီရန်သူတို့အားအပြစ်တံမပေးမိတန်အောင်နေသည်ငြိမ်ဝှက်စွာနေ၍လာသည်ရက်လေ၏တဲ့ယာရှာဤစာ၌ပါသည်ကမိုးကောင်းကင်အလယ်၌နေသည်ရက်နေ၏ဝင်မြဲဝင်အံ့သောငါတနေ့လုံးအလင်မပြုတ်ဟုပါသည်မဟုတ်လောတဲ့အာမင်ဆုတောင်းခြင်းရဲ့တကောကတဘာဝမဖြစ်လို့ကိုမရတဲ့အရာတွေပင်လင်ရက်တန့်စေနေတာဆုတောင်းခြင်းရဲ့တကောဖြစ်တယ်ဟာလေလုယလက်ခုပ်တီးလက်ပြားကိုချီးမွှားရအာမင်ဒီနေ့တင်ပေါ်ရဲ့မဖြစ်နိုင်တဲ့အရာတွေစဉ်းစားကြည့်နေကသူ့အလိုလိုထွက်လာမယ်သူ့အချိန်တိုင်းဝင်လာဝင်သွားမယ်ဘယ်သူကိုမှစောင့်မှာမဟုတ်ဘူးအားနာပြီးတော့လည်းမစောင့်ဘူးเนาะအလောတကြီးလဲစောစောစီးစီးမဝင်သွားဘူးသူ့ဟာသူလဲပတ်နေတာဒါပေမဲ့ယောရှုအတွက်အဆင်မပြေတော့ဘူးနေဝင်သွားမယ်မိုးချုပ်သွားမယ်ဆိုအဆင်မပြေတော့ဘူးအဲ့ဒီချိန်မှာဟေးနေမင်းတို့ဒီအမေညင်ညင်လေးနေအဲ့လိုပြောတာမဟုတ်ဘူးသူကထာဝရဘုရားစီမှာဆုတောင်းတယ်ဆုတောင်းပြီးသွားတဲ့အခါမှာအမိန်ပေးတယ်ဒီနေ့သင်ယုံကြည်စွာနဲ့ဆုတောင်းတယ်ဆိုရင်လေသင်ရဲ့ပြဿနာတွေပင်လေသင်ရဲ့အနာဂတ်ကိုပိတ်နေသောအရာတွေပင်လေသင်အမိန်ပေးနိုင်သောအခွင့်ကိုရတာဖြစ်တယ်ဟာလေလုယာစာရမဏေကိုစီးတားနိုင်သောအခွင့်သင်ခံစားနေရတဲ့ယောဂဝေဒနာတွေကိုညင်ညင်လေးနေအောင်အမိန်ပေးနိုင်သောအခွင့်ကဆုတောင်းခြင်းအပြင်ရတာဖြစ်တယ်အာမင်Hallelujah. ဒါကြောင့်ယောရှုရဲ့ဆုတောင်းခြင်းကเนาะတမိုင်းတွင်လောက်အောင်စာထဲမှာရေးသားရလောက်အောင်တဲ့ပုံမှန်เนาะမိုးကောင်းကင်အလယ်၌နေရရက်တဲ့ဝင်မြဲဝင်အံ့သောငါတနေ့လုံးအလင်မပြုနေကဝင်လို့ကိုမရအောင်ဒါကဘာလဲဆုတောင်းခြင်းထောက်ရဘုရားစီမှာဆုတောင်းခြင်းအဖြစ်ဖြစ်တယ်နောက်เนาะဆုတောင်းဟိုအဖြစ်ပြက်လေးနည်းနည်းလေးနောက်ခုသုံးခုရှိတယ်ကျွန်တော်မြန်မြန်လေးပြောသွားမယ်နောက်တစ်ခုကကျွန်တော်အရင်တော့လည်းပြောဘူးတဲ့အရာကယာဘက်ဖြစ်တယ်ဆုတောင်းခြင်းအားဖြင့်ဘယ်လောက်ထိပြောင်းလဲသွားတယ်လဲတော့ယာဇဝင်ချုပ်ပထမဆုံးအခန်းကြီး၄အငယ်၉နဲ့၁၀ထိုအဆွေမျိုး၌ယာဘက်သည်ထူးဆန်းသောသူဖြစ်၏သူ၏အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဆိုလျက်ယာဘက်အမိဖြင့်မဲ့ယာဘက်ကလည်းကိုရော်ဒီအကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်၏နေရာကိုကျယ်ဝန်းစေတော်မူပါအကျွန်ုပ်သည်ဘေးဥပါနောက်ရှက်နှင့်ကင်းလွတ်ပါမိကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကွယ်ကာဆောင်မတော်မူပါဟုဣသရေလအမျိုး၏ဘုရားသခင်အားဆုတောင်းတက်၍တောင်းတော်ဆုကိုဘုရားသခင်ပေးသနာတော်မူ၏တဲ့ယာဘက်ဆိုတဲ့နာမည်ကြီးဖြစ်ပေါ်လာဖို့ရန်အတွက်သူ့အမိကခါတီးခြင်းနာကျင်ခြင်းခက်ခဲခြင်းတွေကိုခံစားပြီးတဲ့အခါမှာအဲ့ဒီအနာတွေအလုံးကိုသူ့သားရဲ့နာမည်အနေနဲ့ယာဘက်ဆိုပြီးတော့ပေးပလိုက်တယ်သူ့သားနာမည်ခေါ်တိုင်းခေါ်တိုင်းသူ့ဘဝရဲ့နာကျင်တဲ့အရာတွေတခါတည်းပြောပြီးသားဖြစ်သူ့သားနာမည်ယာဘက်လို့ခေါ်လိုက်တာနဲ့သူ့ရဲ့အတိတ်မှာနာကျင်ခဲ့တဲ့ခြေကွဲခဲ့ရတဲ့ဆုံးရှုံးခဲ့ရတဲ့ပျို့လဲခဲ့ရတဲ့အရာတွေတခါတည်းမြင်ပြီးသားဖြစ်တယ်ဒါပေမဲ့ယာဘက်ကအဲ့ဒီတိုင်းညိမ်မနေဘူးသူ့ရဲ့ဘဝရဲ့အဆိုးသူ့နာမည်မှာတော့เนาะသူတို့တမိသားစုလုံးသူ့မိခင်ရဲ့နာကျင်မှုအဆိုးဆုံးတွေနာမည်ထဲမှာကပ်ပါနေတဲ့သူ့ဘဝကြီးကိုသူညိမ်မနေဘူးသူကဘာလို့တတ်တဲ့သူလဲဆိုတော့ဆုတောင်းတတ်သောသူဖြစ်တယ်အာမင်သင်ဆုတောင်းတတ်သောသူဖြစ်တယ်ဆိုရင်သင်ရဲ့ဘဝသင်ရဲ့အတိတ်ဘလောက်ပဲဆိုးဝါးခဲ့ပါစေဒီနေ့ယာဘက်ကဲ့သို့နော်အငယ်30လေးကိုပြန်ပြီးတော့ပြပေးပါဦးယာဘက်ကလည်းကိုရော်ဒီအကျွန်ုပ်ကိုအစဉ်ကောင်းကြီးပေးပြီးအကျွန်ုပ်နေရာကိုကျယ်ဝန်းစေတော်မူပါတဲ့ဆုတောင်းခွင့်ရှိတယ်နော်ဒီနေ့တင်းပွားကဘလောက်ပဲကျင်းမြောင်းတဲ့အရက်မှနေခဲ့ရပါစေအကျွန်ုပ်ရဲ့ဘဝအကျွန်ုပ်ရဲ့အသက်တာကိုကျယ်ဝန်းစေပါလို့ဆုတောင်းခွင့်ရှိတော်သူကတင်ဖြစ်တယ်အာမင်ဟာလေလုယာဟာလေလုယာဒီနေ့ကစပြီးဆုတောင်းတတ်တော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေဆုတောင်းတတ်တော်ဘိတ်သိက်ရရှိဖို့ဘုရားရှင်ကောင်းကြီးပေးပါစေအကျွန်ုပ်ဒီဘေးဥပ္ပနဲ့အနောက်ရှက်နဲ့ကင်းလွတ်ပါမိအကြောင်းတဲ့လက်တော်ဒီအကျွန်ုပ်ဘက်နိုင်နေ၍ကွဲကာဆောင်မတော်မူပါဟုဣသရေလအမျိုးကြီးဘုရားသခင်ကဆုတောင်းတက်၍တောင်းတော်ဆုကိုဘုရားသခင်သနာတော်မူ၏အာမင်ဒီနေ့သင်ဆုတောင်းတက်တယ်ဆိုရင်ဖခင်လုံနိုင်တယ်ဆိုတော့သင်ယုံကြည်ပြီးတော့ဆုတောင်းတဲ့အခါမှာယာဘက်ရဲ့ဘဝကတကယ်ပဲနေရာကျယ်ဝန်းပြီးတော့မှဖရားရကွယ်ကားတဲ့လက်တော်ကြီးကသူ့ဘက်မှာရှိလာတဲ့အခါမှာကောင်းကြီးခံစားရတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဆိုတော့တခါလေးဆူတောင်းတဲ့အခါမှာကျွန်တော်တို့ကအခြေအနေကိုကြည့်ပြီးတော့မှတောင်းတက်တယ်။
ပြီးတဲ့အခါအာတခါဒီဖခင်ရဲ့အခြေအနေကိုပင်နေကျွန်တော်တို့ကတန်တရားဖြစ်ပြီးတော့မှဒေါင်းတက်တယ်ခုနအစမှာပြောသလိုကျွန်တော်တို့တောင်းသမျှအတိုင်းအတိကျရချင်မှရမယ်ဒါပေမဲ့ဖခင်ကကျွန်တော်တို့အတွက်အကောင်းဆုံးသောအဖြေကိုပေးပါတယ်ပြီးတဲ့အခါမှာသူကနံပါတ်1ကျွန်တော်တို့ဆုတောင်းမဲ့သူတွေကသူတတ်နိုင်တယ်ဆိုတာကိုတော့ယုံကြည်မှလူတယောက်ကိုကျွန်တော်တို့အကူအညီတောင်းတယ်ဆိုရင်အဲ့ဒီအကူအညီကို तू ပေးနိုင်တယ်ဆိုတာကိုကျွန်တော်တို့ယုံကြည်တဲ့သူကိုပဲသွားပြီးတော့မှကျွန်တော်အကူအညီတောင်းတာဖြစ်တယ်။တစ်ဖက်ကလည်းမာသဲခွန်ခွန်မှာရေးထားသလိုတောင်းကြလို့တောင်းလင်ရမယ်။ကျွန်တော်အရင်တော့ကလည်းအမြဲတမ်းပြောသလိုပဲကျွန်တော်တချို့တငယ်ချင်းတွေဖုန်းဆက်လို့ရတဲ့အချိန်ရှိတယ်ဖုန်းဆက်လို့မရတဲ့အချိန်ရှိတယ်။နော်ဘယ်အချိန်မှငါကိုဖုန်းဆက်ပါဘယ်အချိန်ကြော်သွားရင်တော့မဆက်နဲ့ဆိုရင်တော့ဆက်လို့လုံးဝမရဘူးဒါပေမဲ့ယေရှုကတော့တောင်းပါတောင်းလင်ရမယ်တကားကိုခောက်ပါခောက်လင်ဖွင့်မယ်24နာရီလုံးလုံးသင်အတွက်တကားဖွင့်ထားတဲ့ယေရှုခရစ်တော်ဖြစ်တယ်အာမင်24နာရီလုံးလုံးဆုတောင်းခွင့်သင်ကိုပေးထားတဲ့ဘုရားဖြစ်တယ်အာမင်ဟာလေလုယာသင်ကမနဲ့မှပဲတောင်းလို့ရတာမဟုတ်ဘူးညမှပဲတောင်းလို့ရတာမဟုတ်ဘူးအာမင်ကျွန်တော်အရင်တော့ပြောသလိုကျွန်တော်နော်ဆစီးတဲ့ Volkswagen ကားလေးကလူတိုင်းမပြင်တတ်ဘူးတော့ကိုဘာဘူးဆိုတော့ workshop ဆရာက तू อ่ะ Volkswagen นี่အထူးပြင်တာဆိုတော့เนาะ तू เนี่ยချိတ်ဆက်ထားတယ်ကျွန်တော်အရင်ဆုံးအရင်တော့အကြီးစီအမြဲတမ်းပြောသလိုတခြား workshop တွေနေမချိတ် तू เนี่ยချိတ်ထားတယ်ဆိုတော့ तू ဖုန်းနံပါတ်ကိုကျွန်တော်ယူထားတယ်ကျွန်တော်ကားပြက်တာနဲ့ကျွန်တော်သူ့ကိုဖုန်းဆက်တယ် तू ကလည်းကျွန်တော်ကို promotion send ထားတယ် marketing ဝင်ထားတယ်ညီလေးဘယ်နေရာမှာပြက်ပြက်ဖုန်းဆက်လိုက်တခါတည်းအကိုလိုက်လာခဲ့မယ်ဟာအဲ့လောက်ကောင်းတာမရှိတော့ဆိုတော့ကျွန်တော်ကားလည်းခဏခဏပြက်တယ်ပြက်ချင်တဲ့နေရာပြက်တယ်ပြက်ချင်တဲ့ချိန်ပြက်တယ်ဆိုတော့ तू ဖုန်းကိုယူထားတယ်ကျွန်တော်ဖုန်းဆက်လိုက်ရင် तू ကလည်းသိတယ် तू ကိုတတိယလိုလွမ်းလိုဆက်တာမဟုတ်ဘူးဆိုတော့ तू ကောင်းကောင်းသိတယ်ဆိုတော့ဖုန်းဝင်လာတဲ့ကောက်ကင်ပြီးတော့မှအေးညီလေးဘယ်မှာပြက်တာလဲပြောတခါတည်းနော်နေရာပဲပြောဘာတွေယူလာမလဲနော်အခုဒီတစ်ခေါက်တော့မရတော့ဘူးကျွန်တော်ကားဆွဲမှရတော့မယ်ကားဆွဲမယ်ကားနဲ့တခါတည်းလာတယ်24နာရီလုံးလုံး तू ကကျွန်တော်ကိုနော် service ပေးထားတယ်ကြိုက်တဲ့ချိန်ဆက် is save အာနာကြတယ်မလို့ဒီနေ့ဖခင်ကတောင်းကြလို့တောင်းလင်ရမယ်လို့ပြောတာတဲ့အတွက်သင်ဆုတောင်းတဲ့အခါမှာလုံးဝအာမနာနဲ့အာမင်ဖခင်ကြီးမှာသင်ယဉ်ဖွင့်တဲ့အခါသင်ဆုတောင်းတဲ့အခါလုံးဝအာမနာနဲ့ဟာလေလုယာအခုဖြစ်နေတဲ့မြန်မာနိုင်ငံအခြေအနေကြည့်ပြီးတော့လည်းအာမနာနဲ့တောင်းတာတောင်းပါဟာလေလုယာတောင်းတာတောင်းပါအာမင်အနာမရှိသူပြောအောင်ဆုတောင်းတဲ့အခါဖခင်ကိုအာမနာနဲ့လို့ပြောပါအောင်အနာမရှိတဲ့သူကိုဟာလေလုယာအခြေအနေကိုကြည့်ပြီးတော့လည်းအာမနာနဲ့လို့ပြောပါအောင်အာမင်ဟာလေလုယာအခြေအနေကြည့်ပြီးတော့လည်းမတောင်းနဲ့အာမင်ဆူတောင်းတဲ့အခါမှာဖခင်ရဲ့တက်နိုင်တော်မူခြင်းကိုယုံကြည်ပြီးတော့မှကျွန်တော်တို့တောင်းအောင်ဖြစ်တယ်။အာမင်။ကျွန်တော်မိခင်ကဆူတောင်းအားကြီးရဲ့ဆူတောင်းခြင်းမှာတကယ်ပဲဟိုစာအုပ်တွေဖတ်ပြီးတော့မှဟိုစာလေးဟိုရေးထားတာကိုဖတ်ပြီးတော့မှပြန်ပြောအဲ့လောက်မဟုတ်ဘဲနဲ့သူကိုယ်တိုင်ဆူတောင်းခြင်းအသက်တာရှိပြီးတော့မှကျွန်တော်ငယ်ငယ်တုန်းကဆိုရင်เนาะကျွန်တော်အကိုတွေအမတွေကြောင်းသွားပြီးဆိုရင်ကျွန်တော်ကအမေနဲ့ခြံခဲ့တယ်။ကျွန်တော်မမီတော့3-4နှစ်လောက်ခရေရသူသွားပြီးဆိုရင်တော့ပြင်ဆင်ပြီးတော့မှအမေကလာဆူတောင်းမယ်အမြဲတမ်းတော့တူတူတွဲပြီးတော့မှကျွန်တော်ဆူတောင်းရတယ်ကျွန်တော်တော်တော်ငယ်တဲ့အချိန်မှခရေကအိမ်ရဲ့မိသားစုရဲ့ဝင်တော့ဝင်ဖို့တခုခုရှိတဲ့အခါတိုင်းမှာကျွန်တော်အတူတူတောင်းရတယ်ကလေးတွေမို့လို့မလွတ်ဘူးတေးသေးလေးမို့လို့မင်းတို့တောင်းလိုက်ကြီးအကြီးကြီးငါတို့ပဲတောင်းမယ်မဟုတ်ဘူးအကြီးကြီးလဲကျွန်တော်အတူတောင်းတယ်တေးသေးလေးလဲကျွန်တော်တို့အတူတောင်းတယ်ကိုစားကျင်တာလေးရှိရင်လဲကျွန်တော်တို့ဆူတောင်းတယ်အလေးချင်းရှိတယ်ကိုမဖြစ်နိုင်ဘူးလို့ထင်ထားတဲ့အရာတွေလဲကျွန်တော်တို့ဆူတောင်းတယ်အလေးထရှိအောင်မိဘတွေကသင်ကြားပေးတယ်ဘာလို့လဲဆူတောင်းတာကဖျားတက်နိုင်ခြင်းကိုသင်တကယ်နားလည်သွားတယ်ဆိုရင်သင်မတောင်းရဲတဲ့အရာမရှိတော့ဘူးဟာလေလုယာယာဘက်ကဒါကြောင့်တောင်းပစ်တာကိုတော့မှန်ပါတယ်ကျွန်တော်ကကျွန်တော်ရဲ့မိခင်ကြီးကသူ့ဘဝနာကျင်ခဲ့တဲ့ຢာတွေခက်ခဲတဲ့ຢာတွေအားလုံးကျွန်တော်ကိုအဲ့ဒီနာမည်ပေးပြီးတော့မှကျွန်တော်တို့မိသားစုကဒီလိုခံရပါတယ်ဒါပေမဲ့ကျွန်တော် generation မှာတော့အဲ့ဒါမလို့ချင်တော့ဘူးကိုတော် hallelujah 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 လက်ခုပ်တီးလက်ပြားကိုချီးမွမ်းရအောင် amen ကိုတော့ကျွန်တော်တို့ generation ကတော့ဒီယောဂါတွေနဲ့ဖြစ်ခဲ့ကြတယ်ဟာဒီလိုမျိုးနော်ငငယ်ရွယ်နဲ့တည်တဲ့လူတွေအများကြီးရှိတာမှန်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ generation မှာကျမရဲ့ generation မှာဒါမျိုးလုံးဝကျွန်တော်မဖြစ်ရှင်တော့ဘူးကိုတော်တောင်းခွင့်ရှိတယ် hallelujah hallelujah hallelujah
။အိုးကျွန်တော်တို့မိဘတွေဘိုးဘွားတွေခစ်တုန်းကတော့ဖခင်ကိုမယုံကြည်ခဲ့ကြဘူး။ကျွန်တော်တို့ခစ်မှာကျွန်တော်ကနေစပြီးတော့မှကျွန်တော်တို့ရဲ့ generation အဆက်တိုင်းဆက်တိုင်းဖခင်ကိုယုံကြည်တော်သူဖြစ်ရမယ်။ဖခင်အသုံးပြုတဲ့မိသားစုဖြစ်ရမယ်။တောင်းပလိုက်ပါအာမနာပါနဲ့။အာမင်။ဘာလို့လဲ။ဖခင်တတ်နိုင်ခြင်းကိုတကယ်နားလည်သွားတဲ့အခါမှာကျွန်တော်ရင်တော့လည်းပြောဘူးသလိုကျွန်တော်ငငယ်တော့ကကြောင်းတက်ရင်မို့ဖိုးကကျွန်တော်မှတ်မိသလောက်เนาะ100 200ကနေ250အဲအဲ့လောက်ဆိုတော်တော်လေးများတယ်เนาะနည်းနည်းတော့အသက်လည်းတော်တော်ရပြီဆိုတဲ့အတိတ်ပဲလေးရှိတာပေါ့เนาะ250မို့ဖိုးတော်တော်များတယ်ဒါပေမဲ့တိတ်မလောက်ဘူးအမေတခါတလေကျောင်းကိုလာတယ်ဆိုရင်တော့အဲ့ဒီနေရာကို့မှာပတ်စံဘယ်လောက်ရှိလဲဆိုတာတိတ်စဉ်းစားစရာမလိုတဲ့နေ့ပဲဘာလို့လဲကျွန်တော်စားကျင်တယ်မြတ်အားလုံးအမေကတခါတလေမှဝယ်လာတာဆိုတော့တော့အကုန်ဝယ်ပေးတယ်အမေကိုကျွန်တော်ယုံကြည်စိတ်ချသလောက်ကျွန်တော်ဒီဘက်မှာနော်အေးဆေးအရင်တော့ကိုပတ်စံအချီနေနော်မကောင်းလို့မျက်ဆောင်လေးပဲထိုးကြည့်ရတဲ့မုတ်တွေပေါ့နော်ဈေးကြီးတဲ့မုတ်တွေအကုန်လုံးယူပစ်တာဘာလို့လဲအမေရှင်းနိုင်တယ်ဆိုတော့ကောင်းကောင်းနားလေလို့တင့်ရဲ့ယောဂဝေဒနာခေါင်းကိုက်တာလောက်ဆိုရင်တော့နော်ဆူတောင်းလိုက်ချက်ချင်းပြောက်ပါအမေကြီးမားတဲ့ယောဂကြရင်တော့နေုံဖြစ်ပါမလားဒါပေမဲ့အဲ့ဒီယောဂကိုကြည့်ရင်တော့အဲ့ဒီ history တွေအဲ့ဒီအခြေအနေတွေကြည့်ရင်တော့ဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ဒီမှာရှိတဲ့သူအားလုံးကြည့်ရမှာကကိုရောဖခင်တတ်နိုင်တော်မူခြင်းကိုပဲကြည့်ရမှာဖြစ်တယ်အာမင် hallelujah အခြေအနေထက်ဖခင်ရဲ့တတ်နိုင်တော်မူခြင်းကိုကျွန်တော်ကြည့်ရအောင်တော့ကျွန်တော်တို့ငငယ်တော့အမေလည်းပြောသွားတယ်ကျွန်တော်အဖေကဝန်ထမ်းဖြစ်တဲ့အခါမှာမုံရွာနေပြီးတော့မှရန်ကုန်ပြောင်းဖို့ဖြစ်တယ်နှစ်ချိန်လောက်ကျွန်တော်မမဲရနော်အကြီးကြီးစာတော်မနော်ပထမအဆင့်လားစာတွေပဲထွက်ပြီးပြီအမေကလုံးဝဆူတောင်းမယ်မုံရွာမှာဖခင်ကအသင်းတော်အားဖြင့်ဖခင်ကငါတို့ကိုအမှုတော်ဆောင်စေတာငါတို့ပြောင်းသွားလို့မဖြစ်ဘူးတခြားကြောင့်တော့မဟုတ်ဘူးနော်မုံရွာမှာအမျိုးရှိလုံးလို့လည်းမဟုတ်ဘူးနေခြင်းလုံးလို့နံပါတ်1လည်းမဟုတ်ဘူးအသင်းတော်ရှိတယ်ဒါကြောင့်ငါတို့ဒီချိန်မှာအရန်အသင်းတော်ကနှုတ်နယ်သေးတယ်ငါတို့သွားလိုက်ရင်မဖြစ်သေးဘူးဒါကြောင့်ငါတို့ဆူတောင်းအောင်ဖခင်တက်နိုင်တယ်ဆူတောင်းတယ်ဘလိုင်းတောင်းတာစာတောင်းထွက်နေပြီပထမတစ်ဆင့်ဆူတောင်းတယ်ရန်ကုန်လာတယ်ဆူတောင်းတယ်ကျွန်တော်နဲ့ကျွန်တော်အမဆရာမဆန္ဒမနဲ့ကျွန်တော်တို့ယူပါယုံနေမြင်တယ်ဖခင်ကယေရှုကဝက်လုံးဖြူနဲ့ကျွန်တော်တို့ကိုပြပြီးတော့မှယူပါယုံထဲမှာမြင်ပြီးတော့မှအားလုံးလုတ်ပြီးမယ်ဆိုတဲ့အဖြေကိုရတဲ့အခါမှာဘာမှတော့မသိရသေးဘူးဒါပေမဲ့ကျွန်တော်တို့အထဲမှာအဲ့ဒီယူပါယုံရလာတဲ့ခါမှာယုံကြည်ခြင်းရှိလာတယ်တကယ်ပဲเนาะစာတွေထွက်ပြီးသားကအဖေပင်စင်ယူတဲ့အထိမုံရွာမပြောင်းရတဲ့နမိတ်လက္ခဏာကိုကျွန်တော်မြင်တွေ့ရတာဖြစ်တယ် hallelujah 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 လူများတော်တော်ဘာမှဟုတ်ချင်မအောင်မယ်မုံရွာနေရန်ကုန်ပြောင်းတာပိုတော်မကောင်းဘူးလားဘလို့ဒါပေမဲ့အသင်းတော်ဖခင်ကအဲ့ဒီမှာကျွန်တော်တို့ကိုထားတယ်ဆိုတာအမေနဲ့အဖေကကောင်းနားလေတဲ့ခါမှာတောင်းတင်တော်စုကိုတောင်းတက်တဲ့အခါမှာမဖြစ်နိုင်တဲ့အခြေအနေတွေကနေပဲဖခင်ကရအောင်လုပ်သွားတယ်။ hallelujah ။တော့အတူလေးအမြန်လေးပြောရမယ်ဆိုရင်ဒါဝိဒ်ကတစ်ချိန်မှာဆူတောင်းတယ်။ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး7အငယ်16ကနေ23မှာပါတဲ့အဖြစ်ပြဖြစ်တယ်။အဲ့ဒါကသူဘာသာရှိပါနဲ့ရတဲ့သားတည်တော့မယ်။အကြီးကျယ်ဖျားနေတယ်အဲ့ဒီအချိန်မှာသူကစာရှောင်ပြီးတော့မှဆူတောင်းတယ်။နော်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7အငယ်16ကနေ23မှာပါတဲ့အဖြစ်ပြဖြစ်တယ်။ဆိုတော့ဒါဝိဒ်ကသူငယ်အတွက်ထာဝရဘုရားကိုတောင်းပန်လေ၏။အစာကိုရှောင်ပြီးတော့မှအထဲသို့ဝင်၍တညလုံးမြေပေါ်မှာအိပ်လျက်နေ၏။ဘယင်ကြီးနော်ဆူတောင်းတယ်။နန်းတော်သားအသက်ကြီးသူတို့သည်ထ၍ကိုတော်ကိုချီကျွမ်းအံ့သောငါချီးကပ်ကြတော်လဲဒါဝိဒ်သည်ညင်းပယ်၍သူတို့နှင့်အတူအစာမစားဘဲနေ၏တဲ့။ဒီမှာခဏရပ်ထားမယ်။นี่ရှင်ဘုရင်ကြီးเนาะดาวิดကမြေမှာလူပြီးတော့มาဘာမှမစားဘဲနဲ့ဒီနေ့ဆူတောင်းတဲ့မြအဖြေရမယ်လားဟာငါတို့အဖြေတွေရတော့မေးတင်တကယ်ဆူတောင်းပြီလားဒီနေ့အားထည့်ပြီးတော့มาကျွန်တော်မှစာ၍ဒါကြောင့်ကျွန်တော်တို့เนาะဒီဆူတောင်းမဲ့14ရက်ဆူတောင်းမဲ့အစီအစဉ်ကိုကျွန်တော်တို့လုပ်ရချင်းကလေအဲ့ဒီရည်ရွယ်ချက်ဖြစ်ကျွန်တော်ရှိတဲ့နေရာကနေဆူတောင်းတော့အသက်တာတွေဖြစ်ပေါ်ရတယ်ကျွန်တော်တို့စက္ကန့်အနှံ့မယ်ဒါဝိဆိုအဲ့လောက်တောင်းနေနော်အဲ့ချိန်မှာဆက်ပြပြပြပါခုနချမ်းစာခုနရဲ့စေတော့သူငယ်တေဤတခါလေကျွန်တော်တို့ဆူတောင်းတဲ့အရာတွေကကျွန်တော်လိုချင်တာတစ်ခုရတာတစ်ခုဖြစ်နေတတ်တယ်
ခက်ခဲပါတယ်တခါတလေဒါပေမဲ့ဒါဝိကကျွန်တော်တို့ကိုဘလို့เนาะလမ်းပြသွားတယ်လေဒါဝိကျွန်တို့ကလေသူငယ်အသက်ရှင်စဉ်ကငါတို့လျှောက်တော်စကားကိုနားမထောင်တော်မူသည်ဖြစ်၍သူငယ်တေချောင်းလျှောက်လင်အလွန်ကိုကိုကိုညင်းဆဲတော်မူလိမ့်မူဆိုလေသူငယ်တေချောင်းကိုမလျှောက်ဝင်ကြသူငယ်တေသွားတဲ့အခါမှာမတေခင်တောင်မှငါတို့စကားကိုနားမထောင်ပဲနဲ့လုံးဝမစားတာအိုးမြေမှာလူးနေတာငါတို့တေတဲ့အချိန်သွားပြောလိုက်ရင်တော့ဒါဝိကလုံးဝเนาะကိုကိုကိုမကောင်းတာတွေကြီးပဲလှုပ်တော့မှာတဲ့အဲ့တော့မလျှောက်ပဲနေရအောင်လို့သူပြောတယ်ဒါပေမဲ့အဲ့လိုเนาะဆက်ပြပြပေးပါအဲ့လိုတီးတိုးပြောနေတာကိုသူကြားတဲ့အခါမှာတဲ့တိုးတိုးပြောသောစကားကိုဒါဝိဒ်ကြီးကြားလင်သူငယ်တေချောင်းကိုရိတ်မိတဲ့ဖြင့်သူငယ်တေပြီလောဟုမေးတော်မူသူတို့ကလည်းတေပါပြီဟုလျှောက်ကြ၏ထိုအခါဒါဝိဒ်ကြီးမြေမှထ၍ရေချိုးခြင်းစီလင်းခြင်းအဝတ်လဲခြင်းကိုပြုပြီးလင်ထာဝရဘုရား၏အိမ်တော်သို့သွား၍ကိုးခွေ၏ထိုနောက်နန်းတော်သို့ပြန်လာ၍စားစရာကိုတောင်းသောအခါကျွန်တော်ဒီစပွဲစားပွဲတော်ကိုပြင်၍မင်းကြီးဒီစားတော်မူ၏အဲ့ခါမှာအံ့ဩစရာကောင်းတယ်သူသားမသေးခင်ယောဂဝိနာခံစားနေရတဲ့အချိန်မှာတော့သူကမြေမှာလူးပြီးတော့မှအာဆူတောင်းတယ်တေးတယ်ဆိုတဲ့တဲ့နဲ့ကြောက်သူကချက်ချင်းထတယ်ရေချိုးတယ်စီတယ်လိမ့်ပြီးတော့မှပြင်ဆင်ပြီးတော့မှနန်းတော်ရဲ့ကိုဝင်ပြီးတော့စားစရာတောင်းတယ်ဟာအဲ့ခါမှာနော်ဆက်ပြပေးပါသူရဲ့လူတွေကအံ့ဩတယ်ကိုရောကဘဲသောပြူတော်မူသည်နီးသူငယ်အသက်ရှင်စဉ်ကသူငယ်အတွက်အစာရှောင်လျက်ငိုချွေးလျက်နေတော်မူကြီးသူငယ်တေသောအခါထ၍စားတော်ခေါ်ပါသည်တကားဟုလျှောက်လျင်ဒါဝိကသူငယ်အသက်ရှင်စဉ်ကဖျားသည်ငါ့ကိုတနာတော်မူ၍သူ၏အသက်ကိုချမ်းသာပေးတော်မမူမီကိုအဘဲသူစိုးနိုင်သည်နီးဟုအောင်းမေးလျက်ငါသည်အစာရှောင်၍ငိုချွေးလျက်နေ၏ပြောချင်တာကဒါဝိကသူငယ်မတေသေးတဲ့အချိန်မှာဖျားကဘလို့အပြေပေးမယ်ဆိုတာမသိဘူးဖခင်ကငါ့အတွက်ဘလို့ပြင်ဆင်ပေးမယ်ဆိုတာမသိတဲ့အတွက်ငါကဆူတောင်းခွင့်ရှိနေသေးတဲ့အတွက်ငါကဆူတောင်းတာဖြစ်တယ်တဲ့အာမင်ဒီနေ့ဘလောက်တောင်မှတောင်းခဲ့ရတယ်လေအစာမစားပဲမြေမှာလူပြီးတော့ဒါပေမဲ့အဲ့ဒီအချိန်မှာဒါဝိနားလေတာကပါလေငါမှဆူတောင်းခွင့်ရှိသေးတယ်ဆိုပြီးတော့တောင်းတယ်ကျွန်တော်တို့ကတော့ချက်ချင်းကျွန်တော်တို့ကလက်လျှော့ခြင်းနဲ့အခြေအနေကြီးပြီးတော့ကျွန်တော်တို့ကလက်လျှော့ခြင်းနဲ့ဒါပေမဲ့ကျွန်တော်တို့ဆူတောင်းရမယ့်အရာကဖခင်ဘာအပြေပေးမလဲဆိုတော့မသိဘူး။ဒါကြောင့်နောက်ဆုံးချိန်ထိကျွန်တော်တို့ကဆူတောင်းခွင့်ရှိတော်သူတွေဖြစ်တယ်။ဟာလေလုယာ။နောက်ဆုံးချိန်ထိကျွန်တော်တို့ဆူတောင်းခွင့်ရှိတော်သူတွေဖြစ်တယ်။အာမင်။အနာမရှိသူပြောရအောင်။နောက်ဆုံးချိန်ထိဆူတောင်းခွင့်ရှိတော်သူတွေဖြစ်တယ်လို့ပြောရအောင်။အာမင်။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ဒီနေ့သင်ဆူတောင်းတဲ့အရာတစ်ခုခုမပြည့်တဲ့အခါသို့မဟုတ်သင်တောင်းတဲ့အတိုင်းမရတဲ့အခါမှာလည်းစိတ်မပြတ်ပါနဲ့။မျောလင့်ချက်အပြည့်နဲ့မတည့်ရပြီးတော့မှပြင်ဆင်ပြီးတော့မှစီလိန်ပြီးတော့မှဖခင်အသက်ထပ်ပြုမဲ့အရာကိုဆက်ပြီးတော့မျှော်လင့်ရအောင်။ hallelujah hallelujah အဲ့ဒီခါမှာဖခင်ကဘာသာရှိပါနဲ့ထပ်ပြီးတော့မှနော်သားကိုပေးပြီးတော့မှယာဇဝင်တွင်လောက်အောင်တမိုင်းတွင်လောက်အောင်နာမည်ကြီးတဲ့ရှောလမုန်မင်းကြီးကိုရသွားတာဖြစ်တယ် hallelujah hallelujah သင်ဘုရားမှာလက်လွတ်လိုက်ရတဲ့တေသွားတဲ့မျှော်လင့်ချက်တချို့အတွက်သင်မြေမှာဆက်ပြီးတော့လူးမနေနဲ့သင်ဆုတောင်းခဲ့တယ်ဖခင်ကသင်အတွက်အကောင်းဆုံးပြင်ဆင်ပေးထားတဲ့ရှောလမုန်ကဲ့သို့အသက်တော်အရာတွေသင်ရဖို့ရတဲ့ပြင်ဆင်ထားပါ hallelujah hallelujah မငိုနဲ့တော့မြေမှာမလူးနဲ့တော့ amen သင်မနစ်တုံးကလက်လွတ်သွားခဲ့တဲ့မျောလင့်ချက်သေဆုံးသွားတဲ့သင်ရဲ့မျောလင့်ချက်အတွက်ဒီချိန်ထိငိုနေမလားဒီနေ့မတ်တည့်ရပြီးတော့မှအသက်တော်ကိုရဘုရားရဲ့ဘိတ်သိက်စီတွေနဲ့ဒီနေ့ကစပြီးတော့ငါအတွက်အကောင်းကြီးအသက်တော်ရတဲ့ဘုရားပြင်ဆင်ထားပြီ hallelujah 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 လက်ခုပ်တီးလက်ပြားကိုချီးမွမ်းရအောင် amen 2020တုန်းကသေဆုံးသွားတဲ့သင်ရဲ့မျောလင့်ချက်အတွက်သင်စိတ်ပြတ်ပြီးမနေနဲ့တော့Hallelujah. လုံးဝတခြားသူထပ်ပြီးတော့မရှိနိုင်လောက်အောင်အံ့ဩစရာကောင်းတဲ့ရှောလမုန်။ပါလီရှောလမုန်ကိုဘုရားကပြန်ပေးတယ်။ Amen. ဘုရားတတ်နိုင်တယ်။ဘာလို့လဲ?ဘုရားစီမှာဆုတောင်းတော်ဒါဝိဒ်အတွက်ဘုရားကကြော်မသွားပါဘူး။အကောင်းဆုံးသောသားကိုပြင်ဆင်ပေးတယ်။ Hallelujah. ငါဆုတောင်းတယ်ကွာ။တောင်းတဲ့အတိုင်းလည်းမရဘူး။ခဏဆောင်ကြည့်ပါဦး။Amen. ငါဆူတောင်းတယ်ကွာ။တနှစ်လုံးလုံးငါတောင်းတာ။ငါရချင်တာလည်းမရဘူး။ခဏစောင့်ပါဦး။တင့်တွဲ2022ခုနှစ်မှာအသစ်သောအရာတွေဘုရားကပြင်ဆင်ပေးနေပြီဖြစ်တယ်။အသစ်သောအနာဂတ်တွေပြင်ဆင်ပေးနေပြီဖြစ်တယ်။ Hallelujah. ယုံကြည်ခြင်းနဲ့ကျွန်တော်တို့ဆက်ပြီးတော့မှဆူတောင်းကြရအောင်။ဒီလိုပဲဟာနာလည်းလိုပဲ။ तू တော့မြုံနေကလေးမရနိုင်ဘူး။တခြားကိုမပြေးသွားဘူး။ဗိမာန်တော်ကိုပြေးပြီးတော့မှဘာလုပ်လဲဆူတောင်းတယ်။တင်ပေါ်မှာလိုအပ်ချက်တစ်ခုရှိတဲ့ခါတိုင်းမှာမျက်မှောက်တော်တဲကိုတိုးဝင်ပြီးတော့မှဆူတောင်းတတ်တော်သူဖြစ်ဖို့ရန်အတွက်ဘုရားရှင်ကောင်းကြီးပေးပါစေအာမင်ဟာလေလုယာဟုတ်ပြီဒီနေ့
ကျွန်တော်တို့ balance ဖြစ်သွားနဲ့ကျွန်တော်တို့နှုတ်ကပတ်တော်ကိုခံယူနေတာဖြစ်တယ်။ခေါင်းစဉ်ကအလိုတော်နဲ့ညီတော်ဆူတောင်းခြင်းဆိုတော့နံပါတ်1ဘာဖြစ်ဖြစ်ဆူတောင်းတာကျွန်တော်တို့တွေအခွင့်အရေးရှိတယ်ဆူတောင်းအောင်ဖြစ်တယ်။အဲ့ဒီအခါမှာအလိုတော်နဲ့ညီတော်ဆူတောင်းခြင်းလေးဖြစ်ပေါ်ရန်အတွက်ကျွန်တော်တို့နှုတ်ကပတ်တော်အပြင်ဆက်လက်လေ့လာမှာဖြစ်တယ်။ခုနကျွန်တော်ပြောခဲ့သလိုမုံရွာနေကျွန်တော်တို့မပြောင်းချင်တာကမုံရွာကအစဉ်ပြေလွန်းလို့အာပျော်စရာကောင်းလွန်းလို့အာပြီးတခါခုနပြောသလိုအမျိုးတွေအများများလို့လို့မဟုတ်ပါဘူး။ဖះရဲ့အမှုတော်အတွက်အသင်းတော်ဖះဒီမှာထားတယ်ဆိုတာနားလေတဲ့အတွက်ဖះရဲ့အလိုတော်ဖြစ်တယ်ဆိုတာကောင်းကောင်းနားလေတဲ့အတွက်ကျွန်တော်တို့ကရဲရင်ဆိုတာဆုတောင်းရတာဖြစ်တယ်။အာမင်။ဒီနေ့သင်နဲ့ကျွန်တော်ဆုတောင်းတဲ့အခါမှာလေအလိုတော်နဲ့ညီတော်ဆုဆိုရင်သင်အထဲမှာအော်တိုပါစိတ်ကြည်စွာနဲ့စိတ်ချလက်ချတောင်းရမှာဖြစ်တယ်။အာမင်။ဖះအလိုတော်မဟုတ်ဘူးဆိုတော့သင်နားလေရဲ့နဲ့သင်ရဲ့လိုချင်တဲ့ဆန္ဒတစ်ခုကြောင့်တောင်းတယ်ဆိုရင်သင်ကိုယ်တိုင်လည်းအော်တိုပါစိတ်မကြည်ဘူး။တောင်းရတာလေပွပွလင်းလင်းမရှိဘူးအာရပါရ confidence အပြည့်နဲ့မဟုတ်ဘူးဒါပေမဲ့လိုချင်တာကိုလည်းတောင်းမိတယ်ဒီနေ့နှုတ်ကပတ်တော်နဲ့ဖခင်ရဲ့အလိုတော်နားလေသွားတဲ့ခါမှာလေသင်ဆုတောင်းချက်အားလုံးကရဲရင်နဲ့ဆုတောင်းခြင်းဖြစ်သွားမယ် hallelujah တော့ရှင်ယာကုပ်ခန်းကြီး၄အငယ်၃ကိုကျွန်တော်တို့ဖတ်ရအောင်ရှင်ယာကုပ်ခန်းကြီး၄အငယ်၃ဆုတောင်းတူတူဖတ်ရအောင်၁နဲ့၃ဆုတောင်းလင်လေကာမဂုဏ်ခံစားစရာတို့ရှိစေခြင်းကအလွဲတောင်းသောကြောင့်မရကြတချို့သောဆူတောင်းချက်တွေဟာအလိုတော်ပြည့်စုံဖို့မဟုတ်ဘဲနဲ့ကိုယ့်ရဲ့ကာမဂုဏ်ခံစားဖို့ရန်အတွက်တောင်းမိတဲ့အရာတွေ။ဒါကြောင့်ဒီတစ်ခါလေးငါဘာလို့ဆူတောင်းတာမရတာလဲမရတာလဲမရတာလဲဖះကိုတော့ပြစ်တင်ခြင်းနေပြီ။သုံးဖို့အပြစ်တင်နေပြီ။တချို့တွေကဖះကိုတော့စိတ်ကောက်နေပြီ။ဟောဖះပြောတော့တောင်းရင်ရမယ်ပြောတယ်။ရလဲမရအောင်တေချာပြန်ဆန်းစစ်ကြည့်ပါဦး။သင်ဆူတောင်းချက်ကဖះအလိုတော်ပြေဆုံးဖို့တောင်းတဲ့ဆုတောင်းချက်လားသူမဟုတ်တင့်ရဲ့ကာမဂုဏ်ခံစားချက်တစ်ခုခုအတွက်တင်တောင်းမိတာလားဆရာတယောက်ပြောသလိုအဲ့လိုမျိုးဟိုစင်တူယိုမဥမာဟာတာတွေအများကြီးရှိပါတယ်เนาะဆရာတယောက်ကိုအမျိုးသမီးတယောက်ကလာပြောတယ်ဆရာဖះကပြောတယ်ကျွန်မအတွက်ခင်မွန်းကဆရာပဲလို့ဖះကပြောတယ်เนาะလက်ညှိုးကြီးထိုးပြီးပြောပြတာအဲ့နဲ့အစီအပြန်ပြောတယ်ဟုတ်လားတဲ့အဲ့ဒါတကယ်ဆိုရင်ဖះကကျွန်တော်ကိုလည်းပြောလောက်တယ်နော်တဲ့အခုတော့ကျွန်တော်ကိုလည်းလာမပြောဘူးတဲ့ကိုရဲ့လိုချင်တဲ့သို့မဟုတ်ဖြစ်ချင်တဲ့အရာတစ်ခုခုကြောင့်နော်ဆရာတယောက်ပြောသလိုပေါ့နော်မြန်မာနိုင်ငံမှာနေတဲ့မြန်မာနိုင်ငံသားငါအမေရိကန်သမ္မတဖြစ်ကိုဖြစ်ရမယ်ဆူတောင်းချင်တာဒါမျိုးကတိတ်တိတ်ပဲမရှိကျွန်တော်တို့ရဲ့ထောင်လွားခြင်းနဲ့လူတွေကိုကျွန်တော်တို့ကြော်ခြင်းလို့လူတွေထက်ပိုသားခြင်းလို့ကျွန်တော်တို့တောင်းတာလောက်နဲ့အချိန်ကုန်မခံကြရအောင်အာမင်ဟာလေလုယာအနာမရှိပြုံးပြုံးလေးနဲ့လွဲမားတဲ့ဆုတောင်းချက်တွေနဲ့အချိန်ကုန်မခံနဲ့နော်လို့ပြောရအောင်အာမင်ပါလို့လဲနှမျောစရာကြီးလေကာမဂုဏ်ခံစားဖို့အတွက်တောင်းတာဖခင်ကပေးမှာမဟုတ်ဘူးလို့အပြည့်ပြောထားပြီးသားနှုတ်ကပတ်တော်မှာသူရဲ့အလိုတော်နဲ့ညီတဲ့ဆူတောင်းချက်ကိုတောင်းပြီးလို့ကတော့လေရဖို့လုံးဝတေချာတာဖြစ်တယ်ဟာလေလုယာလက်ခုပ်တီးလက်ပြားကိုချီးမွှားရအောင်အာမင်ဟာလေလုယာဒါကြောင့်တင့်မိသားစုအတွက်တင်ဆူတောင်းတော့မယ်ဆိုရင်ဖခင်ရဲ့အလိုတော်ကိုအရင်နားလည်နိုင်ဖို့အရင်ဆုံးပြင်ဆင်ဆူတောင်းပါဆက်ကပ်ပါအာမင်ပြီးတော့တဲ့အခါမှာကျွန်တော်မြန်မာနိုင်ငံအတွက်ဆူတောင်းတဲ့အခါမှာလေကျွန်တော်ရဲ့ခံစားချက်တွေထက်ကျွန်တော်ရဲ့အမြင်တွေအိုင်ဒီယာတွေထက်ကိုရောရဲ့အလိုတော်ဒါကြောင့်ကိုယ်ရဲ့အလိုတော်ဟာနော်ကောင်းကင်ပေါ်မှာပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေတော့အာမင်ကျွန်တော်တို့လှုပ်ဆောင်တဲ့အရာအားလုံးသင်တောင်းတဲ့ဆုအားလုံးကဖခင်ရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်ဖြစ်ရဟာနာကသားဆုတောင်းတယ်ဆုတောင်းကလေးက तू ကစဉ်းစားထားမှာပဲဒီသားကိုကိုရောပေးတယ်ဆိုရင်ကိုရောဘုံတော်အတွက်ပဲဖြစ်ရမယ်လို့ तू စက္ကထားတယ်ရည်ရွယ်ချက်မှန်ကန်တဲ့အခါမှာလေမဖြစ်နိုင်တဲ့အဲ့ဒီမြုံနေတဲ့ဝမ်းကတားဖွာသောဝမ်းဖြစ်လာတယ်။အာမင်။တားကိုရတဲ့အခါမှာဟာငါဒါငါတားကွာဟာဘယ်လိုတော်တာကွာဟာဘယ်လိုမျိုးဆိုပြီးတော့ဝါကြွားဖို့လောက်အတွက်သူဆူတောင်းတာမဟုတ်ဘူး။တားကိုရတဲ့အခါကျကျွန်တော်ငငယ်တော့စဉ်းစားတယ်။ဒီလောက်သူဆူတောင်းခဲ့တယ်ရတဲ့အခါမှာသူ့အတွက်သူမတုံးမဲနဲ့ဖះအိမ်တော်မှာသွားပြီးတော့မှငားတယ်တဲ့။ဟာဒီလောက်ကြီးဆူတောင်းထားတာကွာ။နော်သူ့နားမှာခေါ်ထားပြီးတော့မှနော်အာအလုပ်တွေလုပ်ခိုင်းပြီးတော့မှအဲ့လိုနေမကောင်းဘူးလားဟာနာကအစကတည်းကသူဆုံးဖြတ်ထားပြီးသားဖြစ်နေပြီ
ကိုတော့မဖြစ်နိုင်တဲ့အရာကြီးပေးတယ်ဆိုရင်ကိုတော့ဖရာရဲ့ဘုန်းတော်အတွက်ဒါကြောင့်ရှာမွေလာလို့လူတယောက်လောကမှာမမွေးခဲ့ဘူးဆိုရင်စဉ်းစားကြည့်နော်ဘလောက်စိတ်လှုပ်ရှားစရာကောင်းတယ်ဆုတောင်းချက်မှန်သွားတဲ့အခါမှာဆုတောင်းတဲ့ရည်ရွယ်ချက်မှန်သွားတဲ့အခါမှာတမိုင်းလှပတဲ့တမိုင်းကြီးကပေါ်ထွန်းလာတာဖြစ်တယ်အာမင်ရှာမွေလာကိုတောင်းတော့ကသူ့အမေကရည်ရွယ်ချက်မှန်စွာနဲ့တောင်းခဲ့တယ်မြုံနေတယ်ဒါပေမဲ့ तू တောင်းတယ်ရတဲ့အခါမှာရည်ရွယ်ချက်မှန်စွာနဲ့ဖရာကိုအလိုက်တဲ့အခါမှာငားလိုက်တဲ့အခါမှာအဲ့ဒီရှာမွေလာကဒိတ်ဒိတ်ကျဲဣသရေလလူမျိုးတွေရဲ့ပထမဆုံးရှင်ဘုရင်ဖြစ်တဲ့ရှောလူကိုဗိသိက်ပေးတဲ့သူဒါဝိဒ်ကိုဗိသိက်ပေးတဲ့သူဖြစ်သွားတယ်ဟာလေလုယာဒါကြောင့်သင်ပြီးသားစုအတွက်ဒီနေ့ကစပြီးဆူတောင်းနေမှဆိုရင်လေကိုရောရဲ့အလိုတော်ကိုအရင်ဆုံးရှာပါပြီးသွားတဲ့ခါကျရင်တော့အာရပါရတောင်းတော့အဲ့ဒီဆူတောင်းချက်ကရကိုရမှာဖြစ်တယ်ဟာလေလုယာဟာလေလုယာလက်ကိုတီးလက်အတီးပြုတ်လက်ဖျားကိုချီးမွှားရအောင်အာမင်အနာမရှိသူပြောရအောင်ဆူတောင်းတော့မယ်ဆိုရင်အလိုတော်အရင်ရှာပါလို့ပြောရအောင်ပြီးရင်တော့အားရပါရတောင်းတော့လို့ထပ်ပြောရအောင်အာမင်ဟာလေလုယာပြီးရင်တော့လုံးဝအာမနာနဲ့တောင်းတာတောင်းတော့ဘာလို့လဲသူ့အလိုတော်လေသူ့အလိုတော်ဆိုတာပြည့်ကိုပြည့်စုံဖို့ရန်အတွက်ဖြစ်လာတဲ့ခါမှာသင်တဲ့ကျွန်တော်ဒါကြောင့်ခုနရှောလူပြန်မဖတ်တော့တော့ရှောယောရှုကဆူတောင်းတဲ့အခါမှာထာဝရဘုရားကအဲ့ဒီယန်သူတွေကိုသူတို့ကိုအတ်တယ်တဲ့အတ်တယ်ဆိုတာနားလေထားတယ် तू ကဒီရန်သူတွေကိုငါတို့နိုင်ကိုနိုင်ဖို့ဖျားပေးထားပြီးသားဆိုတော့အဲ့ဒီအလိုတော်ကိုနားလေသွားတဲ့အခါမှာသူကဆူတောင်းရဲလာတာတောင်းကျင်တယ်လို့ရှောက်တောင်းတာမဟုတ်ဘူးဖျားကဒီရန်သူတွေကိုနိုင်ဖို့အပ်ထားပြီးပြီဆိုတော့လုံးဝစိတ်ချတဲ့အတွက်သူကအဲ့ဒီတိုက်ပွဲအတွက်သူကလိုအပ်တဲ့အရာကိုဆက်ပြီးတော့မှတောင်းရဲတာဖြစ်တယ်ကျမ်းစာတော့မဖတ်တော့ဘူးရှမွေလာကနော်သူတို့ခေတ်သူတို့ခါမှာသူကတခြားလူမျိုးတွေကစစ်တိုက်ပြီးတော့အောင်ပွဲရရင်ရမယ်ဒါပေမဲ့ရှမွေလာကကြတော့သူဖျားတန်ကိုနားထောင်ပြီးတော့မှသူ့လူမျိုးတွေကိုဖျားကဒီလိုပြောတယ်ဟေးဆိုပြီးတော့မှသူ့လူမျိုးတွေကရစ်ပူဇော်ပြီးတော့မှဘလို့ရန်သူပဲလာလာသူတို့ကဆူတောင်းတယ်ရစ်ပူဇော်တယ်ဖျားကသူတို့ဘက်ကနေကာကွယ်ပေးတယ်ဒါပေမဲ့တစ်ချိန်မှာအဲ့ဒီ system ကြီးကိုလူတွေကမကြိုက်တော့ဟာအရန်ရိုးတယ်ဟာရှမွေလာအသက်ကြီးပြီသူ့သားတွေကလည်းအဆင်မပြေဘူးအဲ့တော့ငါတို့ system ပြောင်းရအောင်တနေ့ရှမွေလာစီလာပြီးတော့ရှမွေလာကျွန်တော်တို့အခုကစပြီးတော့မှစစ်တိုက်နိုင်မဲ့ခေါင်းဆောင်တယောက်ကျွန်တော်တို့လိုချင်တယ်။ရှမွေလာခေါင်းဆောင်နေတဲ့ချိန်မှာစိတ်မကောင်းစိတ်ပါဆိုးတယ်ရှမွေလာဖះကိုပြောတယ်ဖះကမဟုတ်ဘူးသူတို့ကမင်းကိုပဲပေးတာမဟုတ်ငါ့ကိုပဲပေးတာ။ तू ရှင်းပြတယ်မင်းတို့ဘယင်ရဒီလိုဒီလိုအခွန်တွေပေးရမလိုချင်ဘူးငါတို့ကတဲ့ဘာပြောလဲဆိုလူများနဲ့တူချင်တယ်တဲ့ဒါကြောင့်ရှင်ဘယင်ပေးပါလို့ဆုတောင်းတဲ့အခါမှာရှမွေလာကသူတို့ကိုစားဖះရှိမှာဆူတောင်းပေးတယ်ကိုတော့သူတို့ရှင်ဘရင်တောင်းနေတယ်အဲ့ဒီအချိန်ထိသူတို့ကရှင်ဘရင်နဲ့ system နဲ့တွားခဲ့တာမဟုတ်ရစ်ပရောဟိတ်ကြီးဖြစ်တဲ့เนาะရှမွေလာကြီးကနေပြီးတော့မှတကယ်ပဲဖះရဲ့လူဖះအတန်ကြားတဲ့သူကရှမွေလာဖြစ်ပြီးတော့မှသူပြောတဲ့အတိုင်းလုပ်တာအောင်မြင်နေတာအဆင်ပြေနေတာဒါပေမဲ့မရတော့ဘူးသူတို့ကရှင်ဘရင်ပဲလိုချင်တယ်ဆူတောင်းတဲ့အခါမှာဖះနားညောင်းလိုက်တယ်ဒီနေ့ကျွန်တော်တို့မမေ့ဖို့ကလေသင်တောင်းနေတောင်းနေတခါလေးကျရင်ရသွားတယ်အခွင့်တော်အပြင်ရသွားတယ်ဒါပေမဲ့အဆုံးမှာအလုံးမဖြစ်ဘူးတချို့တော့တင်းပွားထဲမှာပြည့်ဟိုရခဲ့တဲ့အရာတွေကလေတင်းတစ်ချိန်လုံးတောင်းတယ်တင်းလိုချင်လုံးလို့တောင်းတဲ့အတွက်ဖခင်ကခွင့်ပြုလိုက်တယ်ပေးလိုက်တယ်ခွင့်ပြုလိုက်တယ်ဒါပေမဲ့အကောင်းဆုံးတော့မဟုတ်ဘူးအဲ့မှာကျမ်းစာထဲမှာဘလို့မတန်းတင်ထားလဲရှမွေလခေကာလပတ်လုံးဖခင်ရဲ့လက်တော်ကသူတို့လူမျိုးဘက်မှာကာကွယ်တဲ့အတွက်ဖိလိတိလူတွေသူတို့နားတော်ကတ်လို့မရဘူးဒါပေမဲ့ရှောလူလက်ထက်ရောက်လာတဲ့ခါမှာတစ်ချိန်လုံးစစ်တိုက်ရတယ်တဲ့နားကိုမနားရဘူးတဲ့ပြန်ပန်းတာပေါ့ဒါပေမဲ့ရှမွေလာကဆူတောင်းပေးပါတယ်ကိုတော့သူတို့ရှင်ဘရင်လိုချင်တယ်ပြောတယ်ဖခင်ကအေးငါပြင်ဆင်ပေးမယ်ပြင်ဆင်ပေးလိုက်တယ်ဒါပေမဲ့သူတို့ပြန်ပန်းတယ်ဒီနေ့တင်ဆူတောင်းတဲ့အခါတိုင်းခါတိုင်းမှာကာမဂုဏ်ခံစားဖို့သို့မဟုတ်တင်းရဲ့ idea တစ်ခုခုနဲ့တွဲပြီးတော့မတောင်းဘဲနဲ့လေဝိညာဉ်တော်ရဲ့မဆာခြင်းကိုအရင်ခံယူပြီးတော့မှထိုးဝိညာဉ်တော်လမ်းပြမှုတိုင်းအလိုတော်ရဲ့ညီတော်ဆူတောင်းခြင်းကိုသင်တောင်းလာတဲ့အခါမှာဖခင်ကသင်ဆူတောင်းချက်ကိုအပြည့်ပေးဖို့ဝင်မလေးပါဘူးတက်လက်တက်နိုင်ပါတယ်ယေရှုเนาะကျွန်တော်အဆုံးပိုင်းအနေနဲ့ယေရှုရဲ့ဆူတောင်းခြင်းရဲ့ပြီးတဲ့အခါနောက်ထပ်အကြံပိုင်လေးတစ်ခုဖတ်မယ်ယေရှုကဆူတောင်းတဲ့အခါတိုင်းเนาะသူအမြဲတမ်းဆူတောင်းတယ်ချစ်စရာကောင်းတဲ့เนาะကျွန်တော်အတင်းတော်ကသမီးလေးတယောက်ကသူ့အဖေကိုမေးတယ်တဲ့အဖေယေရှုကဖះဖြစ်ရတာနဲ့ဘာလို့ဆူတောင်းတာလဲလို့မေးတယ်တဲ့တကယ်ချစ်စရာကောင်းပါတယ်ကလေးတွေမေးခွန်းကစိတ်ဝင်စားစရာလဲကောင်းတယ်
ဆိုတော့တခုခုလိုတဲ့အခါမှာဆူတောင်းရတယ်လို့သမီးလေးကတိထားတယ်ယုံကြည်ထားတယ်ဒါကအမှန်ကန်ဆုံးယုံကြည်ချက်ဖြစ်ပါတယ်ဒီလိုအားကိုးတတ်တဲ့သားသမီးတွေအများကြီးကျွန်တော်သိတော့မှာရှိတဲ့အတွက်ခြေဆုတင်တယ်ဆိုတော့အဲ့မှာကျွန်တော်ဗာပြောဖြစ်လဲဆိုတော့ခုနပြောတဲ့စကားလေးပေါ့လိုချင်တာပဲတောင်းတာကဆူတောင်းတာတခုတည်းမဟုတ်ပဲနဲ့ဖခင်ရဲ့စကားပြောခြင်းယေရှုကစိတ်ကြွယ်ရာအရက်ကိုထွက်သွားပြီးတော့မှဘသူမှမရှိပဲနဲ့ခမီးတော်ဖခင်နဲ့အချင်းယူတယ်ဆူတောင်းတယ်ဒီနေ့တင်ရတဲ့တာမှာဆူတောင်းခြင်းဆိုတဲ့အရာကိုယေရှုကဲ့သို့ကျွန်တော်တို့အလေးထားတစ်ခုနဲ့လုပ်နိုင်တော်သူဖြစ်ဖို့ဘုရားရှင်ကောင်းကြီးပေးပါစေ။ဆိုတော့ယေရှုကဆူတောင်းတဲ့အခါမှာသူ့ရဲ့တကူကြီးအောင်မြင်မှုတည်းမတောင်း။နောက်ဥမာယောဟန်ခန်းကြီး7အငယ်51ကနေ54မှာတေသွားတာ4ရက်တကြုံလိုက်တာ4ရက်ရှိပြီဖြစ်တဲ့လာဇရုကိုဆူဟိုခေါ်ထုတ်မဲ့အချိန်မှာသူဆူတောင်းတယ်။ယောဟန်ခန်းကြီး7အငယ်51တို့ကတေလွန်တော့သူဒီတင်ချိုင်းမှာကြောက်ကိုရွှေ့ကြယေရှုသည်လည်းအထက်သို့ကြည့်မြော်လေအဘကိုတော်သည်အကျွန်ုပ်စကားကိုနားထောင်တော်မူသောကြောင့်ယေရှုတော်ကြည်လာ၏ကိုတော်သည်အကျွန်ုပ်စကားကိုအစဉ်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏တို့တော်လည်းကိုတော်သည်အကျွန်ုပ်ကိုစေလွတ်တော်မူသည်ကိုဝန်းရံလျက်ရှိသောဤလူပေါင်းတို့သည်ယုံကြည်စေခြင်းကသူတို့၏အကျိုးကိုထောက်၍ဤတို့အကျွန်ုပ်လျှောက်ပါ၏နော်ယေရှုကလက်ဖြောက်တစ်ချက်တီးပြီးတော့မှလာဇရုထွက်ခဲ့လို့ပြောရင်ရမှာပါကျွန်တော်ယုံကြည်တယ်ဒါပေမဲ့သူကကျွန်တော်တို့အတွက်အကောင်းဆုံးကျွန်တော်တို့ယုံကြည်သူတွေရဲ့ပန်းနိုင်ကယေရှုကဲ့သို့ယေရှုနဲ့တူဖို့ရန်အတွက်ဖြစ်တဲ့အခါမှာယေရှုခရစ်တော်ကသူနမိတ်လက္ခဏာပြုမဲ့ချိန်မှာဆူတောင်းတယ်မျှော်ချပြီးတော့မှာကျွန်တော်ဟာကိုရောစီလွတ်တော့တားတော့ဖြစ်တယ်ဆိုတာကိုဝန်းရံလျက်ရှိတဲ့သူတွေသူတို့အကျိုးရှိဖို့ရန်အတွက်ယေရှုကိုကျွန်တော်တောင်းလျှောက်ပါတယ်ဆိုပြီးတော့မှာလာဇရုသေနေပြီလေးရရှိတဲ့လာဇရုကိုခေါ်ထုတ်တယ်ပြောချင်တာကယေရှုဆူတောင်းတဲ့အရာကသူတကိုယ်ရအောင်မြင်ဖို့မဟုတ်ဘဲနဲ့တကယ်တော့ဒီမှာရှိတဲ့သူတွေအချိုးတွဲတဲ့ကိုရောစေလွတ်တော်သူကကျွန်တော်ဖြစ်တယ်ဆိုတာသိဖို့ရန်အတွက်ဤစုကိုတောင်းလျှောက်ပါတယ်လို့ဆူတောင်းပြီးတော့မှလုပ်တယ်ဒီနေ့တင်မနဲ့မိုးလင်းတဲ့အခါမှာတင်အလုပ်လုပ်တော့မယ့်အခါမှာထိုအရာအားဖြင့်စားတော်လကောင်တောက်တော်လကောင်ကိုရောဘုံတော်ထင်ရှားဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုနားလည်ပြီးတော့မှကိုရောဒီနေ့ကျွန်တော်သွားမယ့်ခရီးစဉ်ကိုရောအတူပါရှိပါကိုရောဘုံတော်ထင်ရှားစေပါကိုရောအလိုတော်ပြည့်စုံစေပါပြီးတော့ခါမှာတော့ယေရှုပြောတဲ့စကားတစ်ခုဒါကရှမာသဲခန်းကြီး26အငယ်51ကနေ54မှာဂေသရှိမန်ဥယျာဉ်မှာသူ့ကိုလာပြီးတော့မှဖမ်းကြဖမ်းတဲ့အချိန်မှာသူနဲ့အတူရှိတဲ့တပည့်တဲ့တော်တယောက်ကဓားကိုထုတ်ပြီးတော့မှဒီလာဖန်းတဲ့ယောမစစ်သားရဲ့เนาะနားကိုဖြတ်ခုတ်လိုက်တယ်ဖြတ်လိုက်တယ်အဲဒီအခါမှာယေရှုဘာပြောသလဲရှင်မသဲ26အငယ်51 54ထိုအခါယေရှုနဲ့ပါတော်သူတယောက်ဒီလက်ကိုဆန့်၍ဓားကိုထုတ်ပြီးရင်ယေပရောဟိတ်မင်းဤကျွန်တယောက်ကိုခုတ်တဲ့ဖြင့်နရွက်ပြက်လေတဲ့ယေရှုကလည်းသင်ဓားကိုသူ့နေရာနဲ့ပြန်ထားတော့ဓားကိုခိုင်တော်သူရှိသည်များတို့ဒီဓားဖြင့်ဆုံးခြင်းသို့ရောက်ကြလိမ့်မည်ယခုပင်ငါအဘကိုငါတောင်းနိုင်သည်ကို၎င်းတောင်းလျင်ကောင်းကင်တမန်12တက်မကငါထံသို့ဆေလွတ်တော်မူမည်ကို၎င်းသင်သည်မထင်သလောတဲ့ယေရှုကသူအစဉ်ပြေဖို့လောက်ဆုမတောင်းခဲ့ဘူးအာမင်ဟာလေလုယာထပ်ပြောခြင်းနဲ့ယေရှုကသူ့ရဲ့ခဏတာအစဉ်ပြေဖို့လောက်သူဆုမတောင်းခဲ့ဘူးမင်းကွာမသိဘူးလားငါဆူတောင်းမယ်ဆိုရင်တောင်းလိုက်မယ်ဆိုရင်ကောင်းကင်တမန်12တမကငါအဘကဆေလွတ်ပေးပြီးတော့မှအကုန်လုံးအစဉ်ပြေသွားမှာမင်းမသိဘူးလားမထင်ဘူးလားတဲ့ဒါပေမဲ့အဲ့ဒီဆုကို तू မတောင်းဘူးနော်အာမင်ဟာလေလုယာဒီနေ့သင်ဆူတောင်းတဲ့အရာအလိုတော်နဲ့ညီတဲ့ဘာလို့လဲဆိုတော့တဲ့နော်အသေးစိတ်တော်ဖတ်တော့အောက်မှာအဲ့ဒီလိုမျိုးတောင်းလိုက်လို့ရှင်အလိုတော်ဘယ်ပြည့်စုံတော့မှာလဲတဲ့ယေရှုတောင်းရင်ရတယ်လာဖမ်းတဲ့သူတွေရဲ့လက်ကနေလွတ်ယုံလောက်ကတော့ तू ဆူတောင်းလို့ရတယ် तू လှုပ်လို့ရတယ်ဒါပေမဲ့မလှုပ်ဘူးဘာလို့လဲတစ်ဖက်မှာအလိုတော်မပြည့်စုံတော့မှာဆိုလို့ hallelujah သင်ရခံစားချက်ခဏကောင်းဖို့ထက်ဖခင်ရဲ့အလိုတော်ပြည့်ဖို့အတွက်ဆူတောင်းကြရအောင်အာမင်သင်ရခဏတာအောင်မြင်ဖို့ထက်ဖခင်ရဲ့ဘုန်းတော်တာ၍ထင်ရှားဖို့ဖခင်ရဲ့အလိုတော်ပြည့်စုံဖို့ဆူတောင်းကြရအောင်အာမင်ထိုကဲ့သို့ဆူတောင်းနိုင်သောသူများဖြစ်ဖို့ဖခင်ရှင်ကောင်းကြီးပေးပါစေ hallelujah hallelujah အနမချီသူပြောရအောင်ပြုံးပြုံးလေးနဲ့ကြည့်ပြီးတော့မှသင်ရဲ့ခဏတာအစဉ်ပြေဖို့ထက်အလိုတော်ပြည့်စုံဖို့အတွက်ဆုတောင်းပါလို့ပြောရအောင်အာမင်ဟာလေလုယာဟာလေလုယာ
ဒီတစ်ခါလေကျွန်တော်တို့အတွက်လိုအပ်နေတယ်မှန်တယ်လူအနေနဲ့ခံစားချက်အဲ့ဒါကအရင်ကောင်းတယ်ဒါပေမဲ့အဲ့ဒါထက်ကိုတော့အလိုတော်ပြည့်စုံဘူး तू ဆူတောင်းနေတဲ့သူ့ရဲ့ချွေးကသွေးကဲ့သို့ကြားတယ်ဤခွက်ကိုကျွန်တော်မှလွန်မြောက်နိုင်ရင်လွန်မြောက်စေပါသို့တော့ကိုတော့အလိုတော်တိုင်းဖြစ်စေပါယုံကြည်သူတယောက်အတွက်အလိုတော်နဲ့ညီတော်အမြင့်ဆုံးဆူတောင်းခြင်းဟာကိုတော့အလိုတော်တိုင်းဖြစ်စေပါလို့ဆူတောင်းနိုင်တော့အစင်ကဖခင်ရဲ့အလိုတော်နဲ့အညီဆုံးဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်အာမင်ဟာလေလုယာတော့သူနာကျင်တဲ့ချွေးကသွေးကဲ့သို့ကြားတယ်ဒါပေမဲ့ကိုတော့အယံခတ်တယ်ဒီခွက်ကိုလွန်မြောက်နိုင်ရင်လွန်မြောက်စေပါဒါပေမဲ့ကိုတော့အလိုတော်ပြည့်စုံဖို့ကအရေးကြီးဆုံးဖြစ်ပါတယ်ကိုတော်အာမင်ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာဆုတောင်းမဲ့အခါတိုင်းခါတိုင်းမှာသင်လိုတာတွေတောင်းလို့ရတာလုံးဝသေးကြတယ်အာမနာနဲ့တောင်းပါဒါပေမဲ့တောင်းတဲ့အခါတိုင်းမှာသင်ရဲ့ကာမဂုဏ်ခံစားဖို့အတွက်လားဒီမြန်မာနိုင်ငံမှာကိုရောရဲ့အလိုတော်ပြည့်စုံဖို့အတွက်ဆိုရင်တော့လေသင်ကျွန်ုပ်ဆုတောင်းတဲ့အခါဘလောက်ပဲခက်ခဲပါစေတောင်းပါအေလီယာကမိုးရွာဖို့လုံးဝသေချာတယ်မိုးရွာဖို့ဖခင်ကလည်းအလိုတော်ရှိတယ်အချိန်ရောက်ပြီဆိုတော့နားလေတဲ့အခါမှာဘလောက်ကြာကြာဆုတောင်းတယ်ဒီကျွန်တော်တက်တာမှလည်းထိုကဲ့သို့ဆုတောင်းတော်သူဖြစ်ပေါ်ရန်အတွက်အရန်ရည်ချီတယ်နောက်ဆုံးစံစာကိုဖတ်ပြီးတော့မှကျွန်တော်တို့ဒီနေ့တော့ဘတ်တော်ကိုအဆုံးသတ်မယ်အားရပါရเนาะကျွန်တော်တို့ဆူတောင်းခြင်းနဲ့เนาะခါနေမှာဆီမခွန်ကိုလည်းဖိတ်ခေါ်ခြင်းနဲ့ကျွန်တော်တို့အားရပါเนาะလူစီတို့ဆီဆူတွေနဲ့ worship အားရပါလုပ်ပြီးတော့မှကျွန်တော်ဆူတောင်းခြင်းနဲ့ဘုရားမျက်မှောက်တော်ထဲမှာအနေငယ်ကျွန်တော်တို့ဆက်လို့ဝင်ရအောင်အချိန်နိုင်ငယ်ရှိပါသေးတယ်ဆိုတော့ဒီစံစာကလည်းကျွန်တော်အရင်ခွန်အားရတယ်ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီးခွန်အငယ်၄ဖြစ်ပါတယ်ငါနာမဖြင့်တမုတ်တော်ငါလူတို့ဒီကိုကိုနှိမ်ချတဲ့ဖြင့်ငါမျက်နာကိုရှာလျက်ဆူတောင်းပရဏာပြု၍အတ္တမလန်းကိုလွှဲဆောင်လေငါသည်ကောင်းကင်ဘုံ၌နားထောင်မိသူတို့ပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမိတဲ့ဒါလေးကအရန်เนาะဒီနေ့အတွက်အဆုံးသက်ကျွန်တော်တို့ဆုမတောင်းခင်မှာဒီနှလုံးသားနဲ့ကျွန်တော်တို့ကိုရောဘုရားစီကိုတိုးဝင်ကြမှာဖြစ်ပါတယ်ဆိုတော့ငါနာမဖြင့်သမုတ်တော်ငါလူတို့သည်ဒီနေ့ဤသူတွေလာတွေပဲမဟုတ်ပဲနဲ့သင်နဲ့ကျွန်တော်ကကိုရောရဲ့နာမအဖြစ်ကိုယ်တော်ဖရားကိုယုံကြည်သောသူတွေဂျေဇုတော်အဖြစ်ကယ်တင်ခြင်းရောက်သောဖရားရဲ့လူမျိုးတော်တွေဖြစ်ရသောသူတွေဖြစ်တဲ့အတွက်ငါလူတို့ဒီကိုကိုနှိမ်ချသဖြင့်ဒီနေ့ကျွန်တော်ဆူတောင်းတော့မယ်ဆိုရင်ကျွန်တော်လှုပ်ရမယ်ဝိညာဉ်ရေးဟာအဆင့်တွေရှိပါတယ်အဲ့ဒါကနံပါတ်1ပါလဲဆိုတော့ကိုကိုနှိမ်ချသဖြင့်ထောင်လွားပြီးတော့မှမာနရှိပြီးတော့မှဆူတောင်းလို့မရဘူးဒီနေ့သင်မိသားစုတဲ့သင်ဆူတောင်းတော့မယ်ဆိုရင်ကိုကိုကိုအရင်နှိမ်ချပြီးတော့မှဆူတောင်းပါအာမင်ဒီနေ့အလိုတော်နဲ့ညီတော်ဆူတောင်းခြင်းအပိတ်ကဒီအရေးကြီးဆုံးအချက်ကဒါဖြစ်တယ်အားလုံးသေချာမှတ်ထားစေခြင်းနဲ့ဆူတောင်းမယ်1 2 3ဆိုဆူတောင်းလိုက်တာမဟုတ်ဘဲနဲ့သင်ဆူမတောင်းခင်မှာသင်ကိုသင်နှိမ်ချပြီးနှိမ်ချတယ်ဆိုတော့ပါလေဟိုတစ်ဘက်ကပြောသလိုဖခင်ကိုချီးမြှောက်ရင်သင်စူးစမ်းပြီးတော့နှိမ်ချစရာမလိုတော့ဘူးငါဟာဘာမှမဟုတ်တဲ့သူဖြစ်တယ်လို့သင်ဝန်ခံလာနိုင်မှာဖြစ်တယ်အာမင်ဆိုတော့ဆူတောင်းမဲ့သူတယောက်ကဟာဆူတောင်းလိုက်မယ်မဟုတ်ဘဲနဲ့ကိုကိုကိုအရင်ဆုံးနှိမ်ချပါအာမင်ပြီးတော့ပြီဆိုရင်ငါမျက်နာကိုရှာလျက်အာမင်ဒီကျွန်တော်တို့လိုက်ဆိုစေခြင်းနဲ့ဘုရားမျက်နာကိုရှာခြင်းအာမင်ဒီနေ့ဆူတောင်းတာတန်းပြီးတော့ဝုံတိုင်းဆိုတောင်းဖို့မဟုတ်ဘူးနော်နံပါတ်1ကိုကိုနှိမ်ချမယ်နံပါတ်2ဘုရားမျက်နာရှာမယ်အာမင်ရှာမယ်ဆိုတာကသင်ပစ္စည်းတစ်ခုရှာတဲ့အခါမှာလေအဲ့လိုပဲလုပ်တာအဲ့ဒါရှာတာလို့မခေါ်မတွေ့တွေ့အောင်ရှာတာကမှရှာတာဖြစ်တယ်ဟာလေလုယာဟာလေလုယာသင်ဆူတောင်းနိုင်မယ်ဆိုရင်သင်လောကကိုလောက်ရမယ့်အရာကဘာလဲဆိုတော့ဖျားမျက်နှာမတွေ့တွေ့အောင်ရှာရမယ်အနာမရှိသူပြောရအောင်ဖျားမျက်နှာမတွေ့တွေ့အောင်ရှာပါလို့ပြောရအောင်ဟာလေလုယာဆူတောင်းမယ်ဆိုပြီးတော့မှအာဖြစ်ကြတဲ့ဆဲအဲ့လိုမျိုးနည်းနည်းပပလောက်မဟုတ်ဘူးဒီနေ့ဖျားမျက်နှာမတွေ့တွေ့အောင်ငါဒီနေ့ရှာမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ဆူတောင်းရအောင်မနက်ပြန်မနက်6နာရီမှာကျွန်တော်ဆူတောင်းတဲ့ခါမှာလေအဝင်လိုက်မယ်ခဏဆူတောင်းလိုက်မဟုတ်ဘူးကျွန်တော်တို့တသိန်းတော်လုံးဖခင်မျက်နှာမတွေ့တွေ့အောင်ရှာပြီးတော့ကျွန်တော်ဆူတောင်းကြမှာဖြစ်တယ်ဟာလေလုယာတစ်ဖက်ကလည်းနှုတ်ကပတ်တော်ကဘလို့ဂရိပေးထားလဲရှာပါတဲ့ရှာရင်ငါအတွေ့ခံမယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်တို့ဘက်ကရှာရမယ်နံပါတ်1ပြီးတဲ့ခါမှာဆူတောင်းပထနာပြု၍နံပါတ်3ကကျွန်တော်တို့ဆူတောင်းကိုတောင်းအောင်မှာဖြစ်တယ်ဒီကမှာအတ္တမလန်းကိုလွှဲရှောင်လင်းတဲ့ဆူတောင်းတော်သူရဲ့တာဝန်ကရှိသေးတယ်နော်အဲ့ဒါပါလေအတ္တမလန်းကနေလွှဲရှောင်
ဆိုအဲ့ဒါမှလမ်းကပါလဲနှုတ်ကပတ်တော်နဲ့လွဲသောအရာတွေကိုကျွန်တော်တို့ကရှောင်ရမှာဖြစ်တယ်အာမင်ဒါကြောင့်ဆုတောင်းမယ်ကိုတော့ကျွန်တော်တောင်းပြီးသားကြီးဘေးတော်နော်အဲ့လိုမဟုတ်ဘဲနဲ့သင်ကအဲ့ဒီအစင်တွေအားလုံးကိုတာဝန်ကျေစွာလုပ်ရမှာဖြစ်တယ်ဆုတောင်းပြီးသားတဲ့ခါမှာလဲအတ္တမလမ်းကိုရှောင်ပြီးတော့မှဖခင်ရဲ့အလိုတော်ပြည့်စုံမဲ့နေ့ကိုယုံကြည်ခြင်းနဲ့ဆောင်ရမှာဖြစ်တယ်ဟာလေလုယာအဲ့ဒီခါမှာကောင်းငါဒီကောင်းကင်ပေါ်၌နားထောင်ပြီသူတို့ပြစ်ကိုဖြေလွတ်၍သူတို့တိုင်းပြည်ကိုချမ်းသာပေးပြီဒီနေ့အလိုတော်နဲ့ညီဆူတောင်းတက်တော်သူရှိတဲ့နိုင်ငံကအပြစ်ဖြေလွတ်ခြင်းကိုခံစားမှာဖြစ်တယ်ကောင်းကြီးရရှိခြင်းကိုခံစားမှာဖြစ်တယ်ဟာလေလုယာအကြောင်းရှိတဲ့နေ့ခဏလေးမှတ်တရရအောင်ဒီနေ့အလိုတော်နဲ့ညီတော်ဆူတောင်းခြင်းကိုကျွန်တော်တို့ဝိညာဉ်တော်ရဲ့လမ်းပြမှုတိုင်းကျွန်တော်ပြုလို့ရအောင်ဟာလေလုယာဟာလေလုယာ